ီနေ့တင်ဆက်ပေးခြင်းတဲ့ပုံမြင်လေးကတော့အချုပ်သမားလေးခရစ်စတဲဆိုတဲ့ပုံမြင်လေးဖြစ်ပါရရှင်။တခါကစေကန်ဒရာဆိုတဲ့တိုင်းမိကရွာလေးတရွာမှာခရစ်စတဲဆိုတဲ့အချုပ်သမားလေးရှိပါတယ်။သူဟာသူ့အဖွားနဲ့နေထိုင်ပြီးတော့အချုပ်တက်ပညာကိုသူ့အဖွားစီကအမွေရထားပါတယ်။တစ်ဖက်မှာလည်းဒိုင်းဆိုတဲ့ကြော်ကြားတဲ့အချုပ်သမားလေးတယောက်ရှိရပေါ့သူရဲ့ကြော်ကြားမှုကတော့နန်းတော်အတီပါပြန့်နှံ့ပြီးတတိုင်းမိလုံးကလူကုံထံအတိုင်းဝိုင်းနေအကုန်လုံးကသူ့စီမှာပဲချုပ်ကြပါတယ်သူကလည်းအဲ့ဒီစိတ်နဲ့မာနထောင်လွှားနေပါတယ်တလောကလုံးမှာသူ့လောက်တော်တဲ့အချုပ်သမားမရှိတော့ဘူးဆိုပြီးတော့ပေါ့ခရစ်စတဲဘာလို့နေရလဲသမီးရဲ့ဒီမလေးအဖွားရဲ့အိမ်မေရကြောင်လေးအတွက်မိုးကအင်ကြီးချုပ်ပေးနေရမနေ့ကမူးပြီးတော့အယံချမ်းပြီးတုံနေရအဲ့ဒါတနာလို့လေငါသမီးလေးကကျင်နာတက်လိုက်တာအဖွားကမချုပ်ပေးဘူးလားမိမလေးအဖွားလူချင်းတော့ချုပ်ပေးမှာပေါ့ဒါပေမဲ့ဟိုတနေ့ကချုပ်ပေးထားတာအကောင်းရှိသေးရဲ့လေအဖွားကထီးပဲသုံးပြီးသမီးချုပ်ပေးရဲ့မိုးကကြာမသုံးမနဲ့ငါမိလေးကစိတ်ဆိုးတာလားအဖွားကငါမိလေးချုပ်ပေးထားတာဆိုတော့နှမျောလို့ပါသမီးလေးရဲ့ခရစ်စတယ်လေးကအဲ့ဒီလိုပဲတရိတ်ဆန်နေအပေါ်မှာလည်းတနာကျင်နာပြီးကူညီတက်ပါတယ်တရက်သူလေရောနာကရေကန်ထဲမှာအင်ကြီးရပ်ဖို့ကြာပန်းခုနေတော့ကလေးတွေစောနေရနဲ့တွေ့ပါတယ်ဟဲ့မူလန်နေအင်ကြီးကလည်းအပေါက်ရရကြီးပဲပြီးတော့ဘယ်နေဖြစ်ဖြစ်နေကအဲ့ဒီအင်ကြီးတထဲတွေဝင်နေရရှော်ရှော်ရလားနောက်ရအဲ့ဒီအင်ကြီးပဲရှိရငါတို့နဲ့လာမစော့နဲ့မူလန်ကစိတ်မကောင်းဖြစ်သွားပြီးတော့ခေါင်းငိုင်းဆိုင်နဲ့ပြန်သွားပါတော့တယ်အပြစ်ပြက်ကိုအစအဆုံးမြင်လိုက်ရတဲ့ခရစ်စတယ်လေးကတော့မူလန်စီကိုအပြေးသွားလိုက်ပါတယ်မူလန်ညီမလေးဟမ်မမကညီမလေးနာမည်ဘယ်လိုသိရလဲမမကနတ်သမီးလေးအဲဒီတော့မူလန်နာမည်ကိုမပြောဘဲနဲ့သိရပေါ့ပြီးတော့မူလန်ကိုဝမ်းသာစရာသတင်းပြောပြအောင်မယ်ဝမ်းသာစရာသတင်းဘာများလဲမမမမကမူလန်ကိုအင်ဂျင်နီတထဲချုပ်ပေးမလို့ကဘာပေါ်မှာအလှဆုံးအင်ဂျင်လေးဘယ်လိုလဲမူလန်လေးလိုချင်တာကဘာပေါ်မှာအလှဆုံးအင်ဂျင်ဟုတ်လားလိုချင်တာပေါ့အလှဆုံးအင်ဂျင်မဟုတ်လဲအင်ဂျင်လေးတထဲလောက်ပေးရပါပြီမမရဲ့ညီမလေးတို့ကစင်ရတော့မမေကအင်ကြီးထမ်းမချုပ်ပေးနိုင်ဘူး။မမေစိတ်ဆင်းရဲအောင်လည်းမပူစားခြင်းဘူးလေ။ညီမလေးကြောင့်မမေစိတ်ဆင်းရဲစိတ်ညစ်တာမျိုးမလို့ခြင်းဘူး။ညီမလေးကလိမ်မာလိုက်တာ။ဒါဆိုမမတို့အိမ်ကိုအလဲလိုက်ခဲ့မယ်မလား။ဟုတ်ကဲ့မမညီမလေးလိုက်မယ်။ဒီလိုနဲ့ခရစ်စတယ်ဟာမူလန်ဘို့ကောင်းခင်နဲ့တူတဲ့အင်ကြီးအပြာရောက်လေးချုပ်ပေးလိုက်ပါတယ်။မူလန်လေးလည်းအယံပျော်သွားတာပေါ့။မမကတော်လိုက်တာဒိုင်းချုပ်ပေးတဲ့အင်ကြီးလိုပဲ။ဘလုံးမူလန်။ဟုတ်တယ်မမရဲ့တိုင်းမိမှာအရန်ကြော်ကြတဲ့အချုပ်သမားဒိုင်းချုပ်ပေးတဲ့အင်ဂျီလိုပဲလေအဲ့ဒီစကားကဒိုင်းရဲ့နာထီပြန်နှံ့သွားပါတယ်အဲ့ဒီချိန်မှာဒိုင်းကစိတ်တူသွားပါတယ်ဒီတော့ခရစ်စတယ်ကိုခေါ်ဖို့သူ့ရဲ့အခိုင်းအစီတွေကိုဆေးလွတ်လိုက်ပါတယ်မူမတ်တွေကလည်းခရစ်စတယ်ကိုဖမ်းချုပ်ပြီးခေါ်လာပါတယ်ဟဲ့ငါညီမလေးကိုဘာလုပ်ကြရလဲအခုချက်ချင်းလှုပ်လိုက်စမ်းဟာဒီအဖွားကြီးရှင်တို့ကျမဖွားကိုထိရဲထိကြည့်စမ်းအဖွားသမီးကိုဖမ်းခေါ်တာဘာကြောင့်မှမသိပေမဲ့သမီးလိုက်သွားလိုက်ပါမယ်အဖွားစိတ်မပူပါနဲ့ပြီးတော့သမီးကတန်မာတဲ့သူဆိုတော့အဖွားသိရမဟုတ်လားအဖွားအင်းကားနေပဲသမီးပြန်လာတာကိုစောင့်နေနော်ခရစ်စတယ်ကိုခေါ်လာပါပြီသခင်မလေးတိုင်းဩကျမကိုဖမ်းတာဘာသူလဲလို့လက်ဆက်တတ်တော့ရှင်ဦးမင်းငါ့ကိုသိလို့လားခရစ်စတယ်အစားတော့မသိပါဘူးဒါပေမဲ့မူလန်ပြောလို့ရှင်ကကြော်ကြားတယ်ဆိုတော့စိတ်သဘောထားလေးပြည့်ဝမယ်ထင်တာဘယ်ဟုတ်ပါမလဲရှင်ကဘာမဟုတ်တာလေးအတွက်ကျမတို့ကဖမ်းချုပ်တယ်ဆိုတော့ရှင်စိတ်ကညံ့ပြင်းတာပဲမင်းအသက်ဆက်ရှင်ကျင်သေးရဆိုရင်တော့ပါးစပ်ကိုပိတ်ထားလိုက်တော့ဒီတိုင်းမိမှာငါထက်တော်တဲ့အချုပ်သမားဆိုတာလုံးဝမရှိအောင်ရှင်အဲ့ဒီလိုကိုကိုကိုယုံကြည်နေကျမနဲ့ပြန်ရလားဘသူပို့တော်လဲဆိုတာဟုတ်ပေါ့တိုင်းသူပြည်သားတွေကိုဆုံးဖြတ်ခိုင်းပေါ့ကောင်းပြီနေခရစ်စတယ်မင်းရဲ့စိတ်ဓာတ်ကတော့ငါကြိုက်သွားပြီတပတ်အတွင်းမင်းနဲ့ငါနဲ့အလှဆုံးအင်ဂျီကိုရက်လောက်ကြတာပေါ့ကောင်းပြီလေပြန်ကြတာပေါ့သူ့ကိုလှုပ်ပေးလိုက်တော့အဲဒီလိုနဲ့ခရစ်စတယ်လီကအိမ်ကိုပြန်လာခွဲပါတယ်သူ့ရဲ့မခန့်ကျင်စိတ်ကစိတ်ခေါ်ခဲ့ပြီမဲ့တတိုင်းမိလုံးမှာအတော်ဆုံးအချုပ်သမားကိုတော့သူ့နိုင်နိုင်ပါမလားဆိုပြီးစိုးရိမ်စိတ်ကတော့ဝင်နေပါတယ်သူတို့နှစ်ယောက်ရဲ့ပြိုင်ပွဲအကြောင်းကိုသိသွားကြတော့လူတွေကအပြောများလာကြပါတယ်ခရစ်စတယ်ဆိုတဲ့ကောင်မလေးကဘာသူမို့လို့ဒီလောက်ကြော်ကြတဲ့ဒိုင်းကိုသူကဘလို့လို့ရှင်းနိုင်မှာလဲယူမိုက်လိုက်တာကွယ်တမီးလေးပြန်လာပြီလားအဖွားစိတ်ပူနေရဒါနဲ့မျက်နှာလည်းမကောင်းပါလားဘာဖြစ်လာလဲခ
ခရစ်စတယ်လည်းဖြည့်ချောင်းကုန်စီပြောပြလိုက်တော့သူ့အဖွာစိတ်မပူပါနဲ့ငါမီလေးစိုးရိမ်စိတ်ကငါမီလေးကိုအနာယူသွားလိုက်မယ်အဓိကငါမီလေးကကိုတက်ဆွမ်းတလားအကောင်းဆုံးလုပ်ရုံပဲဒါပေမဲ့တမီးတို့ကစင်းရဲတော့ချီယိုအကောင်းစားတွေမတုံးနိုင်ဘူးလေငါမီအင်ဂျီကောင်တစ်ထည့်ထွက်ဖို့ကအဓိကအကြဆုံးကချီထက်အဲ့ဒီအင်ဂျီကိုရက်လုတဲ့သူပဲခရစ်စတယ်လည်းသူ့အဖွာစကားကိုကြားလိုက်တော့အားတက်သွားပြီးတော့သူ့မှာရှိတဲ့အစာလေးတွေနဲ့အင်ဂျီရက်လုပါတော့တယ်ဒီလိုနဲ့အင်ဂျီလေးကပြီးသွားပါတယ်ငါမီလေးကတော်လိုက်တာပြီးသွားပြီပဲအဖွာတမီးရောတခုခုလုံနေတယ်လို့ခံစားရတယ်အဖွာမခံစားရဘူးလားခဏလေးစသူ့အဖွာကသူ့ငယ်စဉ်မှာနတ်သမီးပေးထားတဲ့ရွှေမုံလေးတွေကိုအင်ဂျီမှာကပ်ပေးလိုက်ပါတယ်ကဲပြည့်စုံသွားပြီဟုတ်တယ်ဖွာအခုမှပြည့်စုံသွားပြီပြန်ပွဲနေ့ကိုရောက်လာတော့အကုတ်လုံးကစိတ်ဝင်စားနေရပေါ့လေဘသူကဘလို့ဝိစုံမျိုးကိုဝိလာမလဲဆိုပြီးတော့ပေါ့အဲ့ဒီချိန်ဒိုင်းအရင်ရောက်လာပါတယ်သူအင်ဂျီကရွှေတွေနဲ့စီချဲထားတော့တလက်လက်တောက်ပါနေပါတယ်ဟဲလှလိုက်တာနတ်သမီးအင်ဂျီလေးလိုပဲအဲ့ဒါကြောင့်လေဒိုင်းဆိုပြီးတော့နမဲတလုံးနဲ့ကြော်ကြားနေတာ ਉ ဒိုင်းတယောက်ခြေနဲ့အားရနေပါတယ်မကြခင်ပဲခရစ်စတယ်လေးနဲ့ပွဲကိုဝင်လာပါတယ်အကုတ်လုံးရဲ့မျက်လုံးတွေကခရစ်စတယ်စီကိုရှောက်သွားတယ်ဟူးလှလိုက်တာဟဲ့ခရစ်စတယ်ကိုတာမန်အချုပ်သမားလိုပဲထင်ထားတာသူ့ဝင်ကြီးကတက်တန်လေးလိုပဲလှလိုက်တာဘသူ့ကိုရွေးချယ်ပေးရမှန်းတော့မသိရဘူးဒီလိုနဲ့ရွေးချယ်ရခက်နေတော့ဘီရင်ကြီးရောက်လာပြီငါတို့သူတို့ရက်လောက်ထားတဲ့ပစ္စည်းရင်းနဲ့ရွေးချယ်ရအောင်လေသဘောတူလားခရစ်စတယ်ရောဒါရောသဘောတူလိုက်ပါတယ်။ကျမအင်ဂျီကအင်ဂျီရက်လို့ရင်းအစပိုးတွေကိုဆက်ပြီးတော့ချုပ်လုပ်ထားတာပါ။ဒိုင်းတယောက်မဲလိုက်ပါတယ်။အစစ်မရှိတဲ့အချုပ်သမားငါနဲ့ပြန်ကျင်သေးတယ်။ကျမအင်ဂျီကနိုင်ငံခြားကပိုးတဲ့အဝဲယူပြီးတော့တိမ်ပေါင်းမြောက်များစွာအကုန်ကြခံထားတာပါရှင်မင်းကြီး။ဒီပွဲမှာအနာရတဲ့သူကိုကြင်ညာမယ်။အနာရတဲ့သူကိုအတော်ဆုံးအချုပ်သမားယာရုပေးပြီးတော့နန်းတော်မှာအမှုထမ်းခွင့်ရမယ်။ဒိုင်းလည်းတွန်းဟန့်ပြင်လိုက်ပါတယ်။စူရရှိရဲ့သူကတော့ခရစ်စတယ်ပါဘလို့ तू ကဒီလောက်အရေးကြီးနေတာကိုသုံးထားတာဘာလို့စူရရလဲဒိုင်းငါတို့တိုင်းမီဟာအရန်ချမ်းသာတဲ့ထဲမပါပါဘူးအဲ့ဒါကြောင့်အများကြီးမကုံကြပဲနဲ့လူတန်းစားမရွေးဝင့်နိုင်အောင်ရက်လုတ်ပေးနိုင်တဲ့အချုပ်သမားဒီယာတူးကိုရတဲ့နေဒါဟုအကုန်လုံးလဲလက်ခံလိမ့်မယ်လို့ထင်ပါတယ်လက်ခံပါတဲ့အရှင်မင်းကြီးလက်ခံပါတယ်တိုင်းသူပြည်သားတွေအကုန်လုံးကလည်းဘီရင်ကြီးစကားကိုလက်ခံလိုက်ပါတယ်တိုင်းလေရှက်ရှက်နဲ့တိုင်းပြည်ကထွက်ခွာသွားပါလို့လေခရစ်စတယ်လေးကတော့တော်ဝင်အချုပ်သမားယာရုကိုရပါပေမဲ့မယူပါဘူးကျမဒီယာရုကိုမလို့ကျင်ပါဘူးရှင်မင်းကြီးကျမအစရေကဒီယာရုကိုမလို့ကျင်ပါဘူးအဖွားနဲ့အတူတူနေရရင်ပဲပြည့်စုံနေပါပြီဘီရင်ကြီးကလည်းခရစ်စတယ်ရဲ့စိတ်ဓာတ်ကိုလေးစားကစွန့်ငွေတချို့ချီးမြှင့်လိုက်ပါတယ်ခရစ်စတယ်လည်းအဲရီကာရတဲ့ငွေနဲ့အချုပ်ဆိုင်တည်တည်လေးဖြန့်ထားပါတယ်စင်းရဲတဲ့ပြည်သူတွေကိုတော့အလကားအကြီးချုပ်ပြီးကအချုပ်လို့ရတဲ့ငွေတွေကိုလည်းစင်းရတဲ့သူတွေကိုဝင်းငှပြီးတော့သူ့အဖွားနဲ့ပျော်ရွှင်စွာနေထိုင်သွားပါတော့တယ်။ဟုတ်ကဲ့ပါပရိသတ်များရှင်။အချုပ်သမားလေးခရစ်စတယ်ဆိုတဲ့ပုံမြင်လေးကတော့ဒီမှာပဲပြီးဆုံးပါပြီ။နားဆင်ပေးခဲ့တဲ့အတွက်လည်းပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။